မင်္ဂလာပါခင်ဗျာ KCC ကွန်ပျူတာသင်တန်းမှကျူဆိုပါရခင်ဗျာကျွန်တော်နာမည်ဟိမင်းကျော်ပါကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအလေးကကျွန်တော်တို့ Google App လေးတုံးတဲ့သင်ခန်းစာလေးပါအဲကျွန်တော်အပြင်တွေသွားတယ်အဲခီးတွေသွားတယ်စီပွဲတွေသွားတယ်အဲ့ခါကျရင်ကိုယ့်ရဲ့ကွန်ပျူတာပါမသွားတဲ့ခါသူများရဲ့ကွန်ပျူတာလေးတုံးရတာမျိုးရှိတယ်ဥမာဆိုပါဆိုကျွန်တော်ခီးသွားတယ်အီးမေးလ်လေးပို့ရရှိတယ်ဟာလာတင်ငင်းချင်းတယောက်ထားမောနေစက်ရတနေရာကနေကွန်ပျူတာလေးငားလိုက်တယ်ပြီးရင်အီးမေးလ်လေးရိုက်ဖို့အတွက်ကျွန်တော်စာစီရတဲ့အခါမျိုးရှိမယ်ပေါ့နော်အဲ့လိုစာစီဖို့အတွက်ဟို Microsoft Word လို့ program လိုတယ်ဒါပေမဲ့ဟိုသူ့ရဲ့ site ကလေးထဲမှာ Microsoft မရှိဘူးဆိုတော့ကျွန်တော်တုံးလို့မရအောင် page maker နဲ့စီမယ် page maker မရှိဘူးဆိုတော့တုံးလို့မရအောင် okay ဒါဆိုရင် download ဆွဲပြီးတုံးမယ်ဆိုတော့လေ download ဆွဲဆိုရင်လေ Microsoft Word ဆိုလေဆိုတော့ Microsoft program ဆိုလေသူကဟို site ကအရင်ကြီးတယ် page maker ဆိုလေတစ်ခါတစ်ခါတောင်းဖို့ဆိုလေမလွယ်ဘူးပေါ့နော်အဲ့ခါကျရင်ကျွန်တော်တစ်ခါတည်းတန်းပြီးတော့ဟိုကျွန်တော်ရေးချင်တဲ့စာလေးကနည်းနည်းလေးပဲ3မိနစ်လောက်လေးပဲကျွန်တော်စာစီဖို့လိုတယ်ဒါပေမဲ့ software ကြီးတွင်းနိုင်ကြီးကနိုင်ဝဲတွင်းနိုင်ကြီးကြနေလေကျွန်တော်အလုံးမပြွင့်တော့ဘူးလေအဲ့တော့ Google မှာတစ်ခါတည်းတန်းပြီး software တုံးစရာမလိုဘူးနဲ့စာစီလို့ရတဲ့ software လေးရှိပါတယ် Google Doc ပါနော် okay မတည်သေးသူတွေတော့ကျွန်တော်ဟိုအသုံးဝင်မယ်ထင်ပါတယ်ဒါလေးတည်ချောင်းလေးကိုကျွန်တော်မျှော်ပေးပါမယ်ဘယ်ကနေတွားကြည့်ရှာလို့ရလဲဆိုရင် Google Doc ကအဲကျွန်တော် email လေးဖွင့်ပါနော် email လေးဖွင့်ပြီးသွားရင်ပြီး Google App ဆိုတာလေးကိုတွားပါပြီးအောက်မှာဆိုရင်Doc ဆိုတာလေးရှိပါတယ်သူ့တစ်ချက်လေးလိုက်မယ်เนาะသူက Microsoft Word လို့ပဲစာရေးလို့ရတယ်เนาะပြီးတော့ရင် Blank ဆိုတာလေးယူလိုက်မယ်เนาะဒါကတော့ ready-made template တွေပါเนาะ Blank ယူပြီးရင်စာရေးလို့လေးရလာလိုက်မယ်အဲ့စာရေးလေးတော့မှာကျွန်တော်တို့စာလေးရေးပြီးအောင်ပါပဲဒီမှာကျွန်တော်တို့ရေးချင်တဲ့စာရေးလို့ရသွားပြီเนาะရေးချင်တဲ့စာရေးလို့ရသွားပြီစာရေးမယ်โอเคเนาะတော့စာရေးမဟုတ်ပုံနေလဲထည့်လို့ရတယ်ဥပမာ Microsoft လို့ပေါ့เนาะတော်တော်လေးကောင်းပါတယ် Insert တဲ့ကနေ image ပုံနေထည့်တာ၄ limit equation တွေ drawing တွေ chart တွေပေါ့เนาะပြီးရင်ဒီမှာ format ထဲမှာဆိုလဲဒီ salon font တွေပြောင်းတာတွေပိုးလောက်တာ item တွေဓာတ်တွေအကုန်လုံးပါတယ် TV ဆရာဆွဲတာတွေလည်းပါတယ်เนาะโอเคဒါဆိုဓာတ်တွေလုတ်ပြီးသွားရင်ပြီးရင်ဒီတိုင်းပဲထားမှာမလားကျွန်တော်တို့ဒီ computer ထဲမှာ PDF file ပြည့်လဲပို့လို့ရပါတယ်တင်လို့ရပါတယ်เนาะအဲ့ဆိုရင်ဒီ file လေးကျွန်တော်တို့ဒါပုံမှန်ပေါ့เนาะစာစီပြီးသွားရင်စာရေးပြီးသွားပြီရေးပြီးသွားရင်ဆိုရင်အဲ print or sorry email ပို့တော့မယ် email ပို့တဲ့ခါဒီ file ကို attachment တစ်ခုအနေနဲ့ကျွန်တော်ပို့မယ် PDF file အနေနဲ့ပို့မယ်ဟိုဘက်က download ဆွဲပြီးတခါတည်းတန်ကြည့်လို့ရအောင်လို့เนาะအဲ့တော့ဘယ်ကနေသွားလိုက်မလဲဆိုရင် file တွေကနေပြီးရင် download app ဆိုတာလေးရှိပါတယ်เนาะအဲ့မှာ PDF file အနေနဲ့တင်လိုက်မယ် PDF documentပြီးတော့ save file မှာပြီးတော့ okay လို့ပြပါဒါလေးပဲเนาะပြီးရင် download ရောက်သွားပြီဒီမှာသွားကြည့်လိုက်မယ်အပေါ်မှာ right click နဲ့ open containing folder ဆိုတာလေးနှိပ်လိုက်ရောက်သွားပြီ untitled document နဲ့ okay ဒါဆိုရင်ဘယ်တဲ့ရောက်သွားလဲဆိုရင်ဒီ gcc တဲ့က download ဆိုတဲ့မှာရောက်သွားတယ်ဒါဆိုရင် print or ပို့ကြည့်မယ် email ပို့အောင်เนาะ email တွေကိုပြန်သွားပြီးရင် compose ဆိုတာလေးကိုပြန်သွားမယ်เนาะပို့ကြည့်နေသူလိပ်စာလေးတက်ပေါ့เนาะဒါဆိုရင်ကျွန်တော် gccMTY မန်လေးကိုပို့လိုက်မယ်ပြီးရင် subject high ပေါ့နော်စာကို AAA ပေါ့နော်ပြီးတော့အဓိကပြောချင်တာဒီမှာ attach လေးပေါ့နော် attach file ဆိုတာလေးနေလိုက်ဒါကကျွန်တော်တို့ file တွေအတွက်တချင်းတပုံကိန်းပြီးတော့အကုန်လုံးပါလို့လို့ရလဲဆိုဒီ attach မှာတွေ့ပို့လို့ရတယ်အခုပါပို့မလဲဆိုကျွန်တော်က download တွေက untitled document ဆိုတာလေးပို့လိုက်မယ်ပြီးရင် open လို့လုပ်လိုက်ဒါလေးပါပဲနော် okay ဒီ PDF file လေးကကျွန်တော် Google Drive မှာတခါတည်းတန်းရရိုက်ပြီးတော့ download ချပြီးဒီခုက upload ပြန်လုပ်ပြီးတော့ပုံမှန်တိုင်း attach နေနဲ့ပို့လိုက်တာပါ okay เนาะပြီးသွားရင်ဘာလုပ်မလဲဆိုရင် send ဆိုလေးတစ်ချက်တန်းနေလိုက်မယ်ဒါဆိုရောက်သွားပြီ your message happy send ပြီးရင်ရောင်းမရောက်ပုံမှာတွားကြည့်လို့ရလဲဆိုဒီမှာ view message ပေါ့เนาะသူနေကြည့်လိုက်သူမဟုတ် send မိတယ်မှာတွားကြည့်လို့ရပါတယ်เนาะ okay ဒါဆိုရင်ဘယ်သူကပို့လိုက်လဲ KC computer နဲ့ to KC MTY ပို့တယ်ဘာလေးလဲ AAA ပြီးဘာလေးလဲဆို attach file လေးနော်ဟိုဘက်က download ဆွဲပြီးတန်တုံးလို့ရပါပြီ okay ဒါဆိုရင်ဒီ blue လေးကကြိုးရှိမယ်လို့ထင်ပါတယ်အဆင်ပြေတာရှိရင်မေးပါအဆင်ပြေပါစေခင်ဗျာ